လေးပါခေါ်မှမီးထွက်လာတယ်အခုတဲ့ဝိတ်တစ်ခုခုသုံးလိုက်တယ်မီးလုံးဝမထွက်ပဲရော့သွားတာတဲ့ EVR လဲထားတာလည်းမရဘူးတဲ့ပြောပြပေးပါဦးတဲ့โอเคကျွန်တော်ဒီမှာထပ်တော့ပြောပြပေးရမယ်ဒါပေမဲ့ကျွန်တော်မီးစက်ကိုပြင်တဲ့ခါမှာကျွန်တော်လက်တွေ့စမ်းပြထားလို့ရှိပါတယ်အဲ့ဒီဟာလေးနီးတိုင်းကျွန်တော်ထပ်ပြီးတော့စမ်းရတာပါလိမ့်မယ်ကျွန်တော်ဒီမှာထပ်ပြီးပြောပေးပါမယ်မီးထွက်ဖို့ဆိုရင်ကျွန်တော်တို့က AVR နေပြီးတော့ခဏကအတွင်းနဲ့အမ်ချာလုံးကွိုင်ကြီးကိုကျွန်တော်တို့တန်လိုက်ဖြစ်ဖို့အတွက် DC တွေထုတ်ပေးရပါတယ်အဲ DC ထွက်မှသာလျှင်ကျွန်တော်တို့ AVR ထွက်တဲ့ DC ကိုခဏအမ်ချာကွိုင်ကနေတန်လိုက်ဖြစ်သူကယူပြီးမှAC 220ဘူကထွက်မှာဖြစ်ပါတယ်အဲ့တော့သူကလေးပါခေါ်မှမီးထွက်တယ်ဆိုတော့ကတော့ AVR ကပေးပို့တဲ့ဘူအားနေတာလားဒါမှမဟုတ် AVR ကိုဝင်တဲ့ကွိုင်ကဘူအားနေတာလားပေါ့နော်ကာဗွန်ပဲပါလို့လားစစ်စရာတွေတော့အများကြီးရှိနေတယ်ဒါပေမဲ့ကျွန်တော်မီးစက်ပို့တွေတင်တဲ့ခါမှာကျွန်တော်တေချာစမ်းပြထားပို့တွေလည်းပါပါတယ်ကျွန်တော်မီးစက်ဆိုရင်တချို့ပြဿနာဖြေရှင်းတာခက်ခဲဖြေရှင်းတာကိုအပိုင်း3-4ပိုင်းခွဲပြီးတင်ထားရှိတယ်အဲ့ဒါတွေကိုကျွန်တော်တေချာကြည့်ပြီးတော့မှမီတာလေးလုံးတော့လိုလိမ့်မယ်ဗျာနော်မီတာလေးနဲ့စစ်ကျင်တော့အဖြေပေါ်လိမ့်မယ်သို့မဟုတ်ကျွန်တော်ဘက်ထရီအိုးလေးနှလုံးလောက်3လုံးလောက် join ပြီးတော့မှခဏက AVR ကွိုင်လုံးကြီးကိုကျွန်တော်အပြင်ကနေအပေါင်းတို့ကျွေးလို့ရပါတယ်AVR ကိုကျွန်တော်ကာဗွန်တော့တက်ထားပါဗျာကာဗွန်တက်ထားပြီးကာဗွန်ကိုစွတ်မဲ့ AVR ထွက်မဲ့ socket ငုံနှုံးကိုကျွန်တော်ကသူ့ကိုအပေါင်းတို့ကျွန်တော်အပြင်ကနေပြီးတော့24 36အဲ့လိုပေးလို့ရတယ်ဗျာနော်ဗီဒီယိုနှလုံးလောက်3လုံးလောက်ကျွန်တော်ပေးလိုက်ရင် AVR တက်စရာမလိုမီးထွက်ပါလိမ့်မယ်အဲ့လိုပေးတဲ့အချိန်မှာသုံးလို့ရလားမရလားကြည့်ရမယ်ကျွန်တော်မီးစက်ဓာတ်ရိုက်စမ်းထားတဲ့ဗီဒီယိုဖိုင်နဲ့ပြင်ထားတာရှိပါတယ်မီးစက်ပို့ဗီဒီယိုဖိုင်မှာနည်းနည်းရှာပြီးတော့လေ့လာကြည့်ပါပြီးတော့မီတာလေး3မီတာ30ဆိုမီတာနဲ့စမ်းကြည့်ပါကျွန်တော်တို့ခုနက AVR ကနေကာဗွန်ကိုထွက်တဲ့မီးကြီးကိုစမ်းကြည့်ပါဘယ်နှဖို့ထွက်လဲခုနမီအား220ထွက်တဲ့အချိန်မှာဝိတ်သုံးတဲ့အချိန်မှာအဲ့ဒီမှာဘိုးအားပျောက်သွားလားမပျောက်သွားဘူးလားအဲ့ဒါစစ်လိုက်ရင်အဖြေအားကရှင်းနေပါပြီခုနဘိုးအားပျောက်သွားဆို AVR မကောင်းတာလား AVR ကိုလာတဲ့ဟာမကောင်းတာလားပေါ့နော်ကွိုင်ကမကောင်းတာလား socket ကမကောင်းတာလားပေါ့ဒါကိုစစ်စရာရှိတယ်နောက်ပြီးတော့ကျွန်တော်တို့ကခုနက AVR ကောင်းရတဲ့နဲ့မီးရပျောက်သွားဆိုတော့ခုနကအတွင်းအမ်ချာလုံးကွိုင်ကပဲတနေရာနေပြီးတော့ကျွန်တော်တန်လိုက်မဖြစ်ပဲလွတ်ဖြစ်ပြီးမှမီးမထွက်တာလားဒါမှမဟုတ်အပြင်220ထွက်မဲ့ AC ကွိုင်ပဲတနေရာနေလွတ်ဖြစ်ပြီးတော့မီးမထွက်တာလားစစ်စရာအချက်လက်တွေတော့ရှိပါတယ်ဒီမှာကျွန်တော်တက်အပ်ကြီးတော့မပြောနိုင်ဘူးဗျာဖြစ်နိုင်ရည်ပြချက်တွေတော့အခုကျွန်တော်မီးစက်ပို့တစ်ခုဝင်ကြည့်လိုက်ပို့ပြီးတော့နားလဲလိမ့်မယ်ကျွန်တော်ဒီမှာစက်နဲ့ပဲပြောရတာနားလဲအောင်ဒါပေမဲ့တကယ် post ထဲမှာမီးစက်ကိုဓာတ်ရိုက်လက်တွေ့စမ်းထားတဲ့ post ရှိပါတယ်ခုနကအမ်ချာလုံးကြီးကိုအပြင်ကနေကျွန်တော်ဘက်ထရီနဲ့ပေးကြည့်ပါဒါဆိုရင်အဖြေရှင်းသွားပါလိမ့်မယ်အမ်ချာလုံးကိုကာဗွန် socket မှာကျွန်တော် AVR ကနေတက်တဲ့ socket ကိုချွတ်ထားလိုက်သူ့ကိုကျွန်တော်က24 36လောက်ပေးရမယ်ဘက်ထရီကို3လုံးလောက် join လိုက်ပါအနှုတ်တငုတ်အပေါင်းတငုတ်ပေးလိုက်မယ်ဆိုရင်မီးရထွက်လာပါလိမ့်မယ်အထွက်လာမီးရကိုသုံးကြည့်ပါနော်အသုံးခံနေဆိုတော့တေချာတဲ့ AVR ကြောင်းလား AVR ကိုလာတဲ့ coin ကြောင်းလားနှစ်လိုင်းပဲရှိတော့တယ်အဲ့လိုပေးလို့မှပူအားလဲမထွက်ဘူးအသုံးလဲမခံဘူးဆိုတော့ AVR နဲ့မဆိုင်တော့ဘူးကျွန်တော်အတွင်းအမ်ချာ coin ကြောင်းလား220ဘူးထွက်မဲ့ coin ကြောင်းလားစစ်ကြည့်ပါနော်အဖြေတွေ့ပါလိမ့်မယ်အဆင်ပြေပါစေ